Ninya Pia Pia, Yusso Buzo Ya Bazo, Kamiya. เจตสุรอสงกงโนอนันตะเนี่ยปิสงรหมู่ดอศีลโดเมพะยาอาปนายุจุเลสงโมอยู่ศีโคอุไคปิพะยาตารอจีอสิผิดตัวรอหมู่ดอเจตสุรศีเอกมหาบัณฑิตมกุษยารอพะยาจีอีเจตสุรกงโนญัณโนรุโกอเมถาวระอุไถมาทาปิศีารอพะยาจีมาปิริกะตงบงโกหวนนอกฉอกฉาอนิตาทุบปิ ခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းငါဖရာအဘောကြဆုံးမဟောကြားတော်မူတဲ့ဥပါနေတယအတိုင်းကျေးဇူးရှင်မဟာကမ္မထာနာစရိယဆရာတော်ဥဒုမနာဤနိပေညွန်ကြဆိုဆုံးမထားသည့်အတိုင်းဥစဉ်တို့လိလထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုသူတော်ကောင်းအပေါင်းတို့အားကျေးဇူးပြုသွားပါမယ်ငါသည်မုတ်ချသည်ရမည်တုံးကောက်ပွားကြပါ ရှင်နေသာသနာတော်နှစ်2580ခုကောဇာတက္ကရာ1380ပြည့်နှစ်တရားမုံလာဇုတ်၂ရက်2018ခုနှစ်နိုဝင်ဘာ24ရက်စနေနေ့ကျေးဇူးတော်ရှင်အေကမဟာပန္တိတမောဂုဆရာတော်ဖျာကြီးဤတရားဌာနတနင်္လာဤတိုင်းဒေသကြီး မြိတ်မြို့အရှိတိန်ကျောင်းဆရာတော်ဆရာတော်ဦးဝပါတာအမှုထားလျက်တရားပွဲတော်ဖြစ်မြောက်ရေးကျိုးတော်ဆောင်လူကြီးမင်းများမှကြီးမိုးကျင်းပပြုလုပ်အပ်တော်တရား50ကြိမ်မြောက်မောဂဝိပဒနာ10ရက်တရားစခန်းပွဲကြီးဤ3ရက်မြောက်လာတော်နေ့နနက်ပိုင်းပဋိစသမုပ္ပတ်တင်တန်တရားတရားတော်တို့ကိုဟောကြားရ၌ အနန္တဂုံအင်ကျေးဇူးရှင်များဖြစ်ကြကုန်သောဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာတန်ခါအမျက်ဆုံးယရနာဤယရနာမြတ်သုံးပါးတို့နှင့်တကွာအမိယဖဆရာသမားတို့ဤတိလာဂုံတမာတိဂုံပညာဂုံတို့ကိုပူဇော်ကျေးဇူးဆက်သောအနေအားဖြင့်၎င်းဥစဉ်ဤမျက်မှောက်သို့တရားနာကြွားရောက်လာကြကုန်သော တန်တရာဤဆွေတော်မျိုးတော်များဖြစ်ကြသည့်ယောဂီပေါင်းသူတော်ကောင်းတို့အားကျေးဇူးဆက်သောအနေအားဖြင့်ဟောကြားသွားပါမယ်သူတော်ကောင်းပေါင်းတို့ကလည်းမမေ့မလျော့မပေါ်မဆသောတတိတရားကိုလက်ခံထားပြီးတကားလားမယုံမလျော့သောဇွဲလုံးလာဝိရိယတို့ဖြင့်အာယုန်တစ်ပါးစိတ်မသွာဘဲဥစဉ်တို့ဟောကြားပြသမဲ့တစ္ဆာတရားများကို နာလေနာနိုင်ကြပါစေနာတဲ့အတိုင်းလေသိကြပါစေသိတဲ့အတိုင်းလေဒီတဘဝဒီတခန္ဓာမစွန့်ခင်အချိန်ကလေးတွင်မှ
ကိုဒုက္ခကိုလက်စသိမ့်နိုင်အောင်အသေးမဥခင်ညံဥအောင်စစ်ကြံကြုတ်ကိုပွားများအားထုတ်နိုင်ကြပါစေလို့ရှေးဥစွာမေတ္တာနဲ့တိုက်တွန်းလိုက်ပါတယ်။မှန်ပါဗျာ။ကဲသုလာသောတပန်ညံလေးကိုအမေးဖြေပြုကြရင်မြတ်စွာဘုရား၏သာသနာတော်ကိုပူဇော်ကြအောင်ဆိုအာလုံခန္ဓာဖြစ်စဉ်လို့ခေါ်တဲ့စက်ဝိုင်းဒေသနာတော်ကြီးကိုအာယုံပြုပေးကြပါအောင်။အဝိဇ္ဇာဆိုတာဘာမသိတဲ့တရားပါလေ။တစ္ဆာမသိတဲ့တရားပါဗျာ။အဲ့ဒီတစ္ဆာမသိတဲ့အဝိဇ္ဇာရှိရင်ဘာတွေအထုံးမှာပါလေ။ပြုပြင်မှုသင်္ခါရအထုပ်သည်ပြုပြင်မှုသင်္ခါရဘာကြောင့်အထုပ်ပါလေ။တစ္ဆာမသိတဲ့တရားပါဗျာ။တစ္ဆာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုပ်သည်ကြောင်းကျိုးဆက်ပါအဝိဇ္ဇာပစ္စယ။သင်္ခါရသင်္ခါရအထုတ်ရင်ဘာတွေအကျိုးပေးမှာပါလေခန္ဓာ၅ပါးယုံနံတရားအကျိုးပေးသည်ခန္ဓာ၅ပါးယုံနံတရားရှိသည်ဘယ်အတွက်ကြောင့်အကျိုးပေးရတာပါလေပြုပြင်မှုသင်္ခါရအထုတ်လို့ပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုတ်ပါလေဟုတ်ပြီတစ္ဆာမသိတဲ့အဝိဇ္ဇာဆိုတာကဟောဒီခန္ဓာ၅ပါးယုံနံတရားကြီးကဘာတစ္ဆာ။တစ္ဆာမသိခဲ့တာကအဝိဇ္ဇာ။ဟုတ်တယ်ခန္ဓာဟာဒုက္ခတစ္ဆာပါပဲလို့တစ္ဆာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်။ပြုပြင်မှုသင်္ခါရအထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံနံတရားအကျိုးပေးတယ်။ကြောင်းကျိုးဆက်ပါအဝိဇ္ဇာပစ္စယ။သင်္ခါရသင်္ခါရပစ္စယ။ခန္ဓာ၅ပါးမိဂုံလေးတွေဖြေပါခန္ဓာ၅ပါးယုံနံတရားကြီးသည်တရားပြမာတွေဖန်ဆင်းလို့ပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားခန္ဓာ၅ပါးယုံနံတရားကြီးသည်တကုရှင်တွေဖန်ဆင်းလို့ပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားခန္ဓာ၅ပါးယုံနံတရားကြီးသည်အလိုလိုပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားခန္ဓာ၅ပါးယုံနံတရားကိုဖြစ်စေတဲ့လက်တယ်အကြောင်းမှန်သည်ဘသူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တယ်အကြောင်းမှန်ပါလဲဒါဖြင့်ခန္ဓာဖြစ်ကြောင်းအမှန်သိတော့ဘာဆင်ရမှာပါလဲဝစီကိစ္စဆင်သည်တန်တရားဆင်သည်မိကွန်လေးတွေဆက်ဖြေပါအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ငါသူတစ်ပါးတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ပုဂ္ဂိုလ်တ ত্ত্ব ဝါတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနံတရားထဲမှာပုဂ္ဂိုလ်တ ত্ত্ব ဝါငါသူတစ်ပါးယောက်ျားမိန်းမပါပါရဲ့လားခန္ဓာဖြစ်ကြိုးထဲမှာပုဂ္ဂိုလ်တ ত্ত্ব ဝါငါသူတစ်ပါးယောက်ျားမိန်းမမပါတာသဘောကြတော့ဗာဒိဋ္ဌိပြုံခန္ဓာဖြစ်ကြောင်းဉာဏ်ရှင်းခဲ့တုန်းကဘာစင်ဒါဖြင့်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြိုးလို့ခေါ်တဲ့ပရိစ္ဆာသမုပ္ပါဒ်ကိုနားလည်လိုက်ရတာသည်ဘာပြုတ်၍ဘာစင်နေပါလဲတက္ကာယဒိဋ္ဌိလည်းပြုတ်တယ်ဝိသိကိစ္စလည်းဆင်းတယ်ဟုတ်ပြီသူတော်ကောင်းတို့တွေအခုလိုဦးဇင်းမေသမ ्या ကိုဖြေတာသည်ပွားမှုနဲ့ပြုတ်သလားတိမှုနဲ့ပြုတ်သလားတိမှုနဲ့ပြုတ်တဲ့အခါကျတော့တိမှုနဲ့ပြုတ်တဲ့သူတွေကိုဆိုင်းမုတ်ဆွဲလိုက်မယ်သုလာသောတာပန်ဟုတ်ပြီလားဘာသောတာပန်နဲ့တော့ဒီညာလေးတိုင်းသူတော်ကောင်းတို့တွေတဏ္ဍာမှာမပြောက်မပြက်ဖက်နဲ့ဒီညာလေးတိုင်းလိုက်နာရှင်းသုံးနေကြမယ်ဆိုရင်သူတော်ကောင်းတို့တွေမှာဒုတိယဘုရားအပယ်မလားခြင်းဆိုတဲ့အကျိုးကျေးဇူးတွေမရအောင်လာရမှာလားဟုတ်ပြီသုလာသောတာပန်ဆိုတဲ့နာမည်ကအလိုလိုရသလားရသည်ရလိုက်တဲ့ဉာဏ်နေရှိလို့လားမရှိလို့လားဉာဏ်နေရှိလို့ဟုတ်လားမဟုတ်လားကဲသူတော်ကောင်းတို့တွေအခုအမေးဖြေပြီးသွားတယ်မှာဉာဏ်အပြင်ဘယ်နှဉာဏ်ပါနေပြီတဲ့တော့ဘာဉာဏ်နဲ့ဘာဉာဏ်ပြန်ပြောသိတယ်သိတယ်ဘာက
ကမ္မတကတာကြတော့အတန်လေးကမပြီးတော့ဘူးเนาะအဲ့ဆိုတော့ဦးစင်းချပြီးတဲ့လိုက်ဆိုကြည့်လိုက်နောက်နေ့ကျတော့ညီညာလေးမထွက်နိုင်တော့ထွက်နိုင်မှာလားကမ္မတကတာသမာဓိဋ္ဌိညာဘယ်နှပိုက်ချသွားတာပြီလားပါလေ3ပိုက်เนาะလိုက်ဆိုကြည့်အောင်ကမ္မတကတာသမာဓိဋ္ဌိညာပြောကြည့်ရအောင်ဟုတ်ပြီကမ္မတကတာသမာဓိဋ္ဌိညာဆိုတာကကံကံရဲ့အကျိုးကိုယုံကြည်တာဟုတ်မဟုတ်ဟုတ်ပြီပစ္စယပရိက္ခာညာဆိုတာဒီဘာဖြစ်ကြောင်းကိုပိုင်းခြားပြီးသိတာပါလေဟုတ်ပြီခန္ဓာဖြစ်ကြောင်းကိုပိုင်းခြားပြီးသိတဲ့ညာကဘာညာကဲဟုတ်မဟုတ်ဆိုတာတက်သေးထူကြည့်မယ်သူတော်ကောင်းတို့ဥစဉ်တို့တွေရထားတဲ့ခန္ဓာကြီးကတရားပြမာတွေဖန်ဆင်းတာဟုတ်ရဲ့လားဟုတ်ပါဘူးဗျာဒုက္ခရှင်တွေဖန်ဆင်းတာဟုတ်ရဲ့လားဟုတ်ပါဘူးဗျာအလိုလိုပေါ်လာတာဟုတ်ရဲ့လားဟုတ်ပါဘူးဗျာဘယ်အကြောင်းတရားကဖြစ်စေတာပါလဲဟုတ်လားမဟုတ်လားအဝိဇ္ဇာဆိုတော့အဝိဇ္ဇာလုံးနေဟုတ်ရဲ့လားဟုတ်ပါဘူးဗျာသူ့နောက်မှာဘသူနဲ့ဘသူပါဘသူနဲ့ဘသူပါအဝိဇ္ဇာနောက်မှာဆိုဘသူနဲ့ဘသူပါဟောသင်္ခါရဆိုရင်သူသူနောက်မှာဘသူနဲ့ဘသူပါကမ္မဘဝပါမပေါလားပါလားဒါဆိုရင်အတိတ်ကြောင့်ချင်းရ၅ပါးဖြစ်တဲ့အဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဆိုတဲ့အတိတ်ကြောင့်ချင်းရ၅ပါးလုံးသူတော်ကောင်းတို့တွေမသိဘူးလားသိသွားပြီလားသိသွားပါဘူးအဲ့ဒါတခြားလခန္ဓာကိုဖြစ်စေတဲ့အကြောင်းတရားတွေပဲလားကဲခေါင်းဆောင်အနေနဲ့ဖြေလိုက်တော့ဘသူနဲ့ဘသူပါလေဩဒါတိလားတိလို့ဖြည်သလားမတိပဲနဲ့ဖြည်သလားတိလို့ပါဒါဆိုရင်ခန္ဓာဖြစ်ကြောင်းကိုပိုင်းခြားပြီးသိတဲ့ဉာဏ်ကဘာဉာဏ်အဲ့ဒီပစ္စယပရိက္ခာဉာဏ်ရတော့ဘာစင်ရမှာပါလေဝိစီကိစ္စမစင်ဘူးလားစင်လားဝိစီကိစ္စဆိုတော့တခြားလားတန်တရားပဲလားဩဒုဒ္ဓရေခန္ဓာထဲမှာငါတို့ဒုဒ္ဓရေအခုရတာတဲ့ခန္ဓာကြီးကိုတရားပြမာတွေများဖန်ဆင်းထားသလားတကုရှင်နေများဖန်ဆင်းထားသလားအလိုလိုများပေါ်လာမလားဆိုတော့ဒုလောဒုလောယုံမတွေ့တော့ချင်းဝီစီကိစ္စတန်တရားတွေမစင်ဘူးလားစင်ကြယ်လားစင်ကြယ်ခြင်းလို့စင်ကြယ်သလားခန္ဓာဖြစ်ကြောင်းကိုပိုင်းခြားတဲ့ပိုင်းခြားပြီးသိလို့လားမသိလို့လားဘာဖြစ်ခန္ဓာဖြစ်ကြောင်းကိုပိုင်းခြားပြီးသိတဲ့ဉာဏ်ကဘာဉာဏ်အဲ့ဒီပစ္စယပရိက္ခာဉာဏ်ရရင်ဘာစင်ကြယ်ရမှာပါလေဝိစီကိစ္စစင်ကြရတာဒီဘာဉဏ်ရလို့ပါလေပစ္စယပရိက္ခာဉဏ်ရတာဒီဘာဖြစ်ကြောင်းကိုပိုင်းခြားပြီးသိလို့ပါလေအဲဆိုရင်ခန္ဓာကိုဖြစ်စေတဲ့အကြောင်းတရားကဘယ်သူနဲ့ဘယ်သူပါလေဟုတ်ပြီနော်ကဲဒါဆိုရင်သူတော်ကောင်းတို့အဲ့ဉဏ်နဲ့အတူတူပါလာတာကကံကံရဲ့အကျိုးကိုယုံကြည်တဲ့ဉဏ်ကဘာဉဏ်ကမ္မတက္ကတာသမာဓိဋ္ဌိဉာဏ်ဟုတ်ပြီကမ္မတက္ကတာသမာဓိဋ္ဌိဉာဏ်သမာဓိဋ္ဌိဉာဏ်ဆိုတော့ကကောင်းတာလုပ်ရင်ကောင်းကျိုးရမယ်မကောင်းတာလုပ်ရင်မကောင်းကျိုးရမယ်ဟုတ်ပြီနော်မကောင်းတကောင်းလုပ်မယ်ဆိုရင်ရောမရောလားရသလားဒါဆိုရင်ဒီကမ္မတက္ကတာသမာဓိဋ္ဌိဉာဏ်ကနိတာမိစ္ဆာဒိဋ္ဌိဘယ်နှပါးကိုပယ်ပေးမှာပါလဲသူပယ်ပေးတဲ့နိတာမိစ္ဆာဒိဋ္ဌိ၃ပါးကဘယ်သူတွေလဲဆိုရင်အာကရိယာဒိဋ္ဌိနာတိဟေတုကဒိဋ္ဌိဟုတ်ပြီနော်နိဒာမိစ္ဆာဒိဋ္ဌိ၃ပါးကဘယ်သူတွေပါလဲဟုတ်ပြီအာကရိယာဒိဋ္ဌိဆိုတာကဘယ်တရားကိုပယ်ပြီးတော့အယူမှားတာပါလဲနတ္တိကဒိဋ္ဌိဆိုတာကဘယ်တရားကိုပယ်ပြီးတော့အယူမှားတာပါလဲအဟေတုကဒိဋ္ဌိဆိုတာကဘယ်တရားကိုပယ်ပြီးတော့အယူမှားတာပါလဲလင်္ကာဆောင်မှုလေးကိုရရသေးရဲ့လားဆိုကြည့်ရအောင်အာကရိယကံပေနတ်ျုပေနတ်ွေအဟေတုတို့တကားကြီးတွေပဲဆိုမယ်ဆိုကြည့်ရအောင်ဆိုမဲဆိုမဲနောက်တစ်ခေါက်ပြန်ဆိုမဲ
နသွေအာဟိတုကဲဒုဒ္ဓကမာရီကိုပေါင်းပြီးတော့ဆိုကြည့်အောင်အာကရိယကံပေနချူပေနသွေအာဟိတုဒီနိဒာမိစ္ဆာဒိဋ္ဌိ၃ပါးသည်ဟုတ်တယ်နော်ဒီတော့ဒီ၃ပါးကိုပယ်ပေးတာကဘေသမာဒိဋ္ဌိညာကပယ်ပေးလိုက်တာပါလေကမ္မတက္ကတာသမာဓိဋ္ဌိညာမပယ်ပေးဘူးလားပယ်ပေးသလားပယ်ပါပါဒါဆိုရင်တော်တော်ကောင်းတော့မှညာအပြင်ဘယ်နှညာရနေပြီတဲ့တော့နှညာရနေပြီဒီညာနှညာဆိုတော့အလင်းရောက်လာတဲ့ခါကျတော့ဟောအမောင်နေမပြောက်ရအောင်လားပြောက်ရလားကဲဒီကနေ့ကျတော့တော်ကောင်းတို့တွေကိုနန္တရားယုတ်တရားတွေကိုပိုင်းခြားပြီးသိတဲ့နာမရူပပရိစ္ဆေဒညာဗာညာနာမနာမရူပပရိစေဒဉာဏ်ဆိုတာကနန္တရားယုတ်တရားတွေကိုပိုင်းခြားပြီးသိတဲ့ဉာဏ်နာမဆိုတာကနန္တရားလေရူပဆိုတာကယုတ်တရားလေပရိစေဒဆိုတာကပိုင်းခြားတာညာနာဆိုတာကသိတာနန္တရားယုတ်တရားတွေကိုပိုင်းခြားပြီးသိတဲ့ဉာဏ်ကဘာဉာဏ်နန္တရားယုတ်တရားတွေကိုပိုင်းခြားပြီးသိတဲ့ဉာဏ်ကဘာဉာဏ်ဟုတ်ပြီနာမရူပပရိစ္ဆေဒဉာဏ်ဆိုတာဒီဘယ်တရားတွေကိုပိုင်းခြားပြီးသိတာပါလေနန္တရားယုတ်တရားတွေကိုပိုင်းခြားပြီးသိတဲ့ဉာဏ်အဲ့ဒီနန္တရားယုတ်တရားတွေကိုပိုင်းခြားပြီးသိတဲ့ခါကျတော့နန္တရားထဲမှာလည်းငါတွေသူတွေတွေ့မလားတော့အာယုံကိုညွတ်တဲ့သဘောလေးပဲရှိမလားယုတ်တရားထဲမှာလည်းငါတွေသူတွေရှိမလားဖောက်ပြန်တတ်တဲ့သဘောလေးပဲရှိမလားအဲ့ဒါဆိုသူတို့ကောင်တို့ယုတ်တရားနန္တရားတွေကိုပုဂ္ဂိုလ်တတ္တဝါငါသူတစ်ပါးလို့ထင်နေတဲ့တက်ကာယဒိဋ္ဌိမပြုတ်ရဘူးလားပြုတ်ရမှာလားဗာဒိဋ္ဌိပြုတ်ရမှာပါလေဒါဖြင့်တက်ကာယဒိဋ္ဌိပြုတ်ရတာသည်ဘာဉဏ်ရလို့ပါလေနမရူပပရိစေဒဉဏ်ရရင်ဗာဒိဋ္ဌိပြုတ်တက်ကာယဒိဋ္ဌိပြုတ်ရတာသည်ဘာဉဏ်ရလို့ပါလေအဲ့ဒီနာမရူပပရိစ္ဆေဒဉာဏ်ဆိုတာဒီဘယ်တရားတွေကိုပိုင်းခြားပြီးတည်မှာပါလေမတည်ဘူးလားတည်သွားမှာလားဒါဆိုရင်သူတော်ကောင်းတို့ဒီဉာဏ်လေးကိုအဓိကထားပြီးတော့ကျေးဇူးမပြုလားပြုမှာလားဒီဉာဏ်ကိုကျေးဇူးပြုတဲ့အချိန်ဒီဉာဏ်တွေလည်းပါသွားတယ်လို့မှတ်ရမယ်ဟုတ်ပြီနော်ဒါဆိုသူတော်ကောင်းတို့ဉာဏ်ပဏ္ဏဉာဏ်ပိုင်သွားမှာပါလေပိုင်သွားတဲ့၃ဉာဏ်ကဘယ်သူတွေလဲဆိုရင်ဟုတ်ဒီညာဆိုတော့အလင်းတွေရောက်လာတဲ့ခါကျတော့ဝီစီကိစ္စဆိုတော့အမောင်မပြောက်ရအောင်လားပြောက်ရမှာလားနိဒာမိစ္ဆာဒိဋ္ဌိသုံးခုဆိုတော့အမောင်မပြောက်ရအောင်လားပြောက်ရမှာလားတက္ကာယဒိဋ္ဌိဆိုတော့အယူမကြီးလက်မစင်ကြရအောင်လားစင်ကြရမှာလားစင်ကြမယ်ဒီလိုမျိုးစင်ကြရတာဒီကိလေသာလမ်းပေါ်ရှောက်ကြလို့လားမဂ်ကိလမ်းပေါ်ရောက်လို့လားဒီသူတော်ကောင်းတို့တွေကကိလေသာလမ်းပေါ်ရှောက်သလားမဂ်ကိလမ်းပေါ်ရှောက်နေကြသလားတိကြလားတိကြပါဘူးအခုလောလောဆယ်တော့မက္ကိလန်းမော်ရှောင်းနေတာပဲဟုတ်ပြီလားခဏနေကြရင်တော့ငိုက်သွားပြီဆိုရင်ဘယ်လမ်းမော်ရောက်သွားမှာပါလဲဘယ်လမ်းမော်ရောက်သွားမှာလဲတော့အဲ့ဆိုကိလေသာလမ်းမော်ရောက်မယ်ဆိုရင်ဆင်းရဲမလားချမ်းသာမလားမပင်ပန်းဘူးလားပင်ပန်းမှာလားမညင်နွမ်းဘူးလားညင်နွမ်းမှာလားကိလေသာမီးရဲ့လောင်ကျွမ်းမှုလဲမခံရဘူးလားခံရမှာလားကိလေသာလမ်းမလျှောက်တဲ့သူတွေကသူတော်ကောင်းတရားအထမြောက်နိုင်ပါဦးမလားငိုက်တဲ့သူတွေကိုမေးကြည့်လိုက်ပါ။အော်တရားကလည်းတော့ဒီတရားဟောတဲ့ဦးစင်းကလည်းလေရှည်လိုက်တာ။ကြာလိုက်တာဆိုတော့ဒီတဏှာကြီးလေးကိုသူကြာလဲလို့မထင်ဘူးလားထင်သွားမှာလား။အဲ့ကြောင့် तू မပင်မန်းဘူးလား။ပင်ပါဘူး။သူ့ရဲ့ရုပ်ကလေးကချီချီလင်းလင်းဖြစ်မလားညင်ွမ်းနေမလား။ပင်ပါဘူး။ဒါတော့ तू မှာကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုလည်းမရှိဘူးလားရှိမှာလား။ဘာကြောင့်မို့အဲ့လိုပင်မညင်ွမ်းဆင်းရဲသလဲဆိုရင်ကိလေသာမိလောင်ကျွမ်းခံရလို့လားမလောင်ကျွမ်းခံရလို့လားအဲ့ဒီပုံကိုယ်တွေဟာသူတော်ကောင်းအတိတ်တရားတွေရနိုင်ပါမလားဒါဆိုရင်အလုံးအမှန်တိုင်းဖြစ်ကိလေသာလမ်းပေါ်ရှောက်မလားမက်ကင်လမ်းပေါ်ရှောက်မလားဟုတ်ပြီနော်ကဲပြောသင့်တာပြောပြီးပြီဆိုတော့သူတော်ကောင်းတို့ဦးဇင်းတို့တွေနော်လွန်လေပြီးတော့တိတ်ကာလကအဝိဇ္ဇာသင်္ခါရာတိဟူသောအတိတ်ကြောင့်တရားနှစ်ပါးအာမထုတ်ခဲ့ဘူးလားအထုတ်ခဲခြင်းကြောင့်ခန္ဓာ၅ပါးမရဘူးလားဒါဖြင့်ဟောဒီခန္ဓာ၅ပါးရဲ့ဖြစ်ကြောင်းကိုလည်းသိသွားပြီဟုတ်တယ်နော်ဘာဖြစ်ကြောင်းကိုပိုင်းခြားပြီးသိသွားတယ်နော်
ပိုင်းခြားပြီးတည်သွားပြီးဘယ်လိုပိုင်းခြားပြီးတည်လဲဆိုတော့ဒီခန္ဓာကိုဖြစ်စေတဲ့အကြောင်းတရားနှစ်ပါးကဘယ်သူနဲ့ဘယ်သူအဝိဇ္ဇာဆိုရင်အဝိဇ္ဇာနောက်မှာဘယ်သူနဲ့ဘယ်သူပါတင်္ခါရဆိုရင်သူ့နောက်မှာဘယ်သူပါကမ္မဘဝပါတယ်ဒါဆိုရင်ဒီအတိတ်အကြောင်းတရားနှစ်ပါးကြောင့်ဟောဒီခန္ဓာငါးပါးမရောက်လားရသလားခန္ဓာငါးပါးဆိုတော့ညာလေတုတ်တန်အလိုရပရိစ္ဆသမုပ္ပါဒေသနာလိုရပြောမယ်ဆိုရင်တခြားပေါ်သလားအင်္ဂါငါးပါးပေါ်သလားပေါ်တဲ့အင်္ဂါငါးပါးကဘယ်သူတွေလဲဆိုရင်ဝိညာဉ်ဏ်ယုတ်တလာယနာဖတ်တဝေနာဒီတခြားလားခန္ဓာ၅ပါးပဲလားအဘိဓမ္မာနီးနဲ့ပြောလိုက်တဲ့ခါကျတော့ခန္ဓာ၅ပါးထဲမှာလာစုတယ်တဲ့ဟုတ်ပြီလားဟုတ်မဟုတ်တသက်ထူမယ်ဆိုရင်ဝိညာဉ်ဆိုတာမှတ်ကြမယ်သိမှုကိုဝိညာဉ်လို့ခေါ်တယ်ဟုတ်ပြီလားသိတာကိုဘာခေါ်တဲ့တော့သူတော်ကောင်းတွေကိုဥစဉ်ပြောသမျှကိုသူတော်ကောင်းတို့ကြားခြင်းအဖြစ်မသိဘူးလားသိပါရဲ့တယုတ်ပြတာကိုမြင်ခြင်းအဖြစ်မသိဘူးလားအဲ့ဒီတိတဲ့သဘောလေးကိုဘာခေါ်ဝိညာဉ်အဲ့ဒီဝိညာဉ်ကလည်းနှမျိုးရှိတယ်လို့မှတ်ရမယ်ဟုတ်ပြီလားတိမှုဝိညာဉ်ဘယ်နှမျိုးရှိပါလဲတိမှုဝိညာဉ်ဘယ်နှမျိုးရှိမှတ်နိုင်ကြအောင်မလားဟုတ်ပြီတော့တိမှုဝိညာဉ်ဘယ်နှမျိုးရှိသူတို့ကဘာလဲဆိုတော့ပဋိတန်တိဝိညာဉ်ပဝတ္တိဝိညာဉ်တိမှုဝိညာဉ်ဘယ်နှမျိုးရှိအဲ့ဒီတိမှုဝိညာဉ်နှမျိုးကဘယ်သူတွေပါလဲပဋိတန်တွေဝိညာဉ်နဲ့ပဝတိဝိညာဉ်မရှိဘူးလားရှိလားတော်ကောင်းတို့ဥစဉ်တို့တွေဒီဟောဒီအမိဝန်းနှင်းတို့မှာအောင်းရစဉ်ခါကာလဆိုတဲ့ပဋိတန်တွေဝိညာဉ်ခိုက်ကိုမကျော်ခဲ့ဘူးလားကျော်ခဲ့လားအခုဘယ်ဝိညာဉ်နဲ့အသက်ရှင်နေဟောမဟုတ်တက်သေးထူကြီးရအောင်ဟုတ်ပြီနော်ပဝတိဝိညာဉ်6မျိုးရှိတယ်ပဝတိဝိညာဉ်ဘယ်နှမျိုးရှိပဝတ္တိဝိညာဉ်ဘယ်နှမျိုးရှိကဲဥစဉ်တယုတ်ပြတာကိုမြင်ကြရဲ့လားမြင်ပါရဲ့မြင်တာဒီတခြားလားမျက်လုံးဝိညာဉ်လေးပေါ်တာလားဟုတ်တယ်နော်ကဲဥစဉ်ပြောတဲ့အတန်ကိုကြားကြရဲ့လားယောဂီတို့တယောက်နဲ့တယောက်ဖြေတဲ့အတန်တွေကိုကြားကြရဲ့လားကြားတာဒီတခြားလားနာဝိညာဉ်လေးပဲလားကဲသူတို့ကောင်းတို့အသက်ကလေးပြင်းပြင်းရှူကြည့်စမ်းပါအနမ်းရတဏ္ဍခာနဲ့နေမရဘူးလားမရပါဘူးတဏ္ဍခာနဲ့ရရင်အလုံးဥပုပ်ကျိုးကုန်ပြီဟုတ်ပြီလားဒီနေရာဘာအနှံ့ရမှာတော့ဘာအနှံ့နေပါလိမရှိဘူးလားရှိလားလေကောင်းလေတဲ့အနှံ့လေးတွေမရှိဘူးလားရှိလားအဲ့ဒါတခြားလားဟောနှာခေါင်းဝင်ရင်လေးတွေပေါ်တာလားမနေ့တုန်းကဘာစားခဲ့ဘုံဟင်းကမစားခဲ့ဘူးလားစားခဲ့လားအဲ့ဒါတခြားလားဟောစစဘာလို့ပြောမလဲစားစစ်သားဝင်ရင်လေးတွေမပေါ်လားပေါ်လားအခုဘယ်ပေါ်မှာထိုင်နေကျမ်းပြင်ပေါ်မထိုင်ဘူးလားထိုင်လားဘယ်ပေါ်မှာထိုင်နေကျမ်းပြင်ကြီးပျော်သလားမာသလားသူတော်ကောင်းတို့အဲ့ဒါကာယပတ္တာဆိုတော့တွေ့ထီချင်းအပြင်မတည်ဘူးလားတည်သလားအဲ့ဒါတခြားလားကိုဝင်ရင်လေးတွေပေါ်လာတာလားဦးစင်ပြောသမျှကိုသူတော်ကောင်းတို့ကြံတွေးချင်းအပြင်မဖြေရဘူးလားဖြေရလားအဲ့တခြားလားမနောဝင်ရင်လေးတွေပေါ်လာလားကြည်စံဒီဝิญဉ္ဇ6မျိုးတိမှု6မျိုးလေသူတော်ကောင်းတို့တဏ္ဍာမှာမရှိဘူးလားရှိလားရှိပါပါဘုရားဒီထဲမှာရောငါတွေသူတွေပါသလားတိမှုသဘောလေးတွေပဲရှိသလားတိမှုသဘောလေးပဲရှိသလားတေချာလားတေချာပါဘုရားဥစဉ်ပြတာဥစဉ်ဒီတယုတ်ပြတာကိုသူတော်ကောင်းတို့မြင်ညာရဲ့လားမြင်ပါဘုရားဘာဝิญဉ္ဇပေါ်မျက်လုံးဝิญဉ္ဇပေါ်ဘာဝิญဉ္ဇပေါ်မျက်လုံးဝิญဉ္ဇပေါ်ဥစဉ်ပြောသမျှကိုကြားနေတာကဘာဝิญဉ္ဇပေါ်တိကြလားတိကြလားအခုလေကောင်းလေသန်းနေမရှူဆိုင်ဘူးလားရှူဆိုင်လားရှူဆိုင်ပါဘူးအဲ့ဒါတခြားလားနှာခေါင်းဝင်ရင်းလေးတွေပေါ်သလားမနေ့ကစားခဲ့တဲ့မုံဟင်းကားလေးတွေကိုပြန်ပြီးတော့တတိယလဲတစ်ချိန်ဘာဝင်ရင်းပေါ်စားဝင်ရင်းလေးပေါ်တယ်အခုကြမ်းမြေပေါ်မှာထိုင်တာကိုတော့တိတာကဘာဝင်ရင်းပေါ်ကိုဝင်ရင်းပေါ်ပြောသမျှကိုကြံတွေးပြီးတော့မှသဘောပေါက်တာကဘာဝင်ရင်းပေါ်ထင်ရှားရှိတယ်နော်အလုံးထင်ရှားရှိတယ်နော်ဒီဝိညာဉ်6မျိုးဒီရုပ်တရားလားနံတရားလားလို့မင်းမယ်ဆိုရင်နံတရားဘာတရားလဲတော့နံတရားသူတော်ကောင်းတို့ဒါဆိုဒိဋ္ဌိမပြုတ်ဘူးလားပြုတ်နေပြီလားဒီနံတရားဆိုတဲ့ဝိညာဉ်6မျိုးထင်ရှားမရှိဘူးလားရှိပါ
ဥစဉ်ကိုဒီဇဘွဲပေါ်မှာလာပုံပြ။ဒါဖြင့်ဒီဝိညာဉ်6မျိုးကိုသူတော်ကောင်းတို့သိနိုင်တာဒီအမေပေးလိုက်တဲ့နော်မန္တမျက်စိနဲ့မြင်ရသလားဖျားပေးလိုက်တဲ့ညံမျက်စိနဲ့မှမြင်ရမှာလားဒီဝိညာဉ်6မျိုးကိုသိလိုက်တဲ့အခါကျသူတော်ကောင်းတို့ဒိဋ္ဌိမပြုတ်ဘူးလားပြုတ်သွားသလား။ဩမြင်တဲ့ထဲမှာလည်းငါတွေသူတွေမြင်တာမဟုတ်ဘူးကြားတာကလည်းငါတွေသူတွေကြားတာမဟုတ်ဘူးနန္နာမွေးတာကလည်းသူတွေငါတွေနန္နာမဟုတ်ဘူးစားတာတောက်တာကလည်းငါတွေသူတွေစားတာမဟုတ်ဘူးဟုတ်တယ်နော်အခုလို့ကြိုက်ခဲတာနာကျင်တာကလည်းနော်သူတွေငါတွေကြိုက်ခဲတာမဟုတ်ဘူးတိနေတာကလည်းသူတွေငါတွေတိတာမဟုတ်ဘူးဝိညာဉ်လေးတွေပေါ်တာပါပဲလို့မတိဘူးလားတိသွားလားဒါဆိုရင်ဒိဋ္ဌိမပြုတ်ဘူးလားပြုတ်သလားဒီဝိညာဉ်6မျိုးသည်ပဋိသန္ဓေဝိညာဉ်လားပဝတိဝိညာဉ်လားဘာဝိညာဉ်အဲခန္ဓာဖြစ်စဉ်နဲ့ပြောမယ်ဆိုတဲ့ခါကျတော့ဟောဒီပဋိသန္ဓေဝိညာဉ်နဲ့မရှင်းရဘူးလားရှင်းရမှာလားဘယ်ဝိညာဉ်နဲ့ရှင်ရမှာပါလဲပဋိသန္ဓေဝိညာဉ်လေဒီဝိညာဉ်ခိုက်မှာရုပ်တရားလားနံတရားလားနံတရားပါတရားတွေတော့အဲ့ဒီပဋိသန္ဓေခိုက်မှာနံတရားလေးဖြစ်တဲ့အချိန်ကမစင်ရဲဘူးလားစင်ရဲလားစင်ရဲလို့မို့ဝိညာဉ်လေဒီဘာသစ္စာအဲ့ဒီဒုက္ခသစ္စာဖြစ်တဲ့ဗတိပဋိသန္ဓေဝိညာဉ်လေဘာကြောင့်ရပါလဲပြုပြင်မှုသင်္ခါရအထုလို့ဟုတ်ပြီနော်ပဋိသန္ဓေဝိညာဉ်ဘာကြောင့်ပေါ်ရတာပါလဲပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုပါလဲဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီပဋိသန္ဓေဝိညာဉ်ခိုင်မှလဲနော်ဆင်းရဲတာပါပဲလို့ဆင်းရဲတဲ့ဒုက္ခတစ္ဆာပါပဲလို့မသိခဲ့တာကဘသူပါလဲဟုတ်တယ်ဝိညာဉ်ဟာဒုက္ခသစ္စာပါပဲလို့သစ္စာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအာထုတ်တယ်ပြုပြင်မှုသင်္ခါရအာထုတ်ခြင်းကြောင့်ပဋိသန္ဓေဝိညာဉ်ပေါ်တယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယသင်္ခါရပစ္စယအဲ့ဒီပဋိသန္ဓေဝိညာဉ်ကဘုသူ့ကိုအကျေစုပြုတာပါလေအဲ့ဒီပရိသန္ဓေဝိညာဉ်ကျေစုပြုလို့ဘသူပေါ်ရပါလဲ။အဲဆိုနာယုတ်ဘသူကြောင့်ပေါ်ပရိသန္ဓေဝိညာဉ်ကြောင့်ဘသူပေါ်အဲ့ဒီနာယုတ်မှာယုတ်တပါးနာလေးပါးမရှိဘူးလားနာယုတ်မှာယုတ်ဘယ်နှပါးနာဘယ်နှပါးရှိပါလဲနာယုတ်မှာယုတ်ဘယ်နှပါးနာဘယ်နှပါးရှိပါလဲဟုတ်တယ်နော်သူတို့ကဘာသူတွေလဲဆိုရင်ယုတ်ဝေဒနာသိညာသင်္ခါရဝိညာဉ်ပြောနိုင်ကြမလားနာယုတ်မှာယုတ်ဘယ်နှပါးနာဘယ်နှပါးရှိပါလဲသူတို့ကဘာသူတွေပါလဲယုတ်ဝေဒနာသိညာသင်္ခါရဝိညာဉ်နောက်တစ်ချိန်ပြန်ပြောအတန်လေးတွေဘာလို့ပြောမရလို့လားရပါပါရလားမရလားရပါပါရတယ်ဆိုဘာလို့အတန်ပြော့သွားတာတော့ဟင်မပြော့နဲ့သူတော်ကောင်းတို့ရေတတန်တရားလုံးဒီအတန်မျိုးတစ်ခါမှမထွက်ခဲ့ဘူးဘူးမထွက်ခဲ့ဘူးလို့ခင်ဗျားတို့ကြောက်လို့အပေပေးတဲ့ဦးစားမကွဲသေးတာလေဟုတ်လားဒီအတန်မျိုးမထွက်ခဲ့ဘူးတော့ဒီအသည့်ဆိုတဲ့ညံလေတစ်ခါမှမပေါ်ခဲ့ဘူးဘူးဟုတ်ပြီလားဘာကြောင့်လဲဒီအသည့်ဒီညံဒီအပေတကားကိုမပိတ်စေဘူးလားဒုက္ခဇက်ကိုလည်း तू မဖြတ်ပေးဘူးလားဖြတ်ပေးမှာလားနိဗ္ဗာန်တကားကိုလည်းမဖွင့်ပွေးဘူးလားဖွင့်ပေးမှာလားမဂ္ဂင်လမ်းပေါ်လည်းမရောက်ဘူးလားရောက်မှာလားဒါကြောင့်မို့ပြောတော့မဂ္ဂင်လမ်းရှောက်မှာဆိုဟင်ခင်ဗျားတို့မဖြစ်ရင်ဘယ်လမ်းပေါ်ရောက်မှာတော့ဖြစ်ရမယ်သူတော်ကောင်းတို့မှားမှားမှန်မှန်ဖြစ်ဟုတ်ပြီလားမှားလဲဆိုဦးစည်းကမပြင်ပေးဘူးလားပြင်ပေးမှာလားပြင်ပေးမှာတော့ဟုတ်ပြီလားဒါဆိုရင်နာယုတ်မှာယုတ်ဘယ်နှပါးနံဘယ်နှပါးရှိပါလဲသူတို့ကဘယ်သူတွေပါလဲဟုတ်ပြီနော်ဒါဆိုရင်ဖောက်ပြန်တတ်တဲ့သဘောရှိလို့ယုတ်ဖောက်ပြန်တတ်တဲ့သဘောရှိတာကဘယ်သူပါလဲခံစားတတ်တဲ့သဘောရှိတာကဘာကြောင့်ဝေဒနာခေါ်မတားတဲ့သဘောရှိတာကတင်ညာဘာကြောင့်တင်ညာခေါ်ပါလဲ
ပါကြောင်းယုတ်ခေါ်ပါလေပါကြောင်းဝေဒနာခေါ်ပါလေပါကြောင်းတင်ညာခေါ်ပါလေစိတ်စော်ပြုပြင်တတ်တဲ့သဘောရှိလို့သင်္ခါရဟုတ်ပြီလားစိတ်စော်ပြုပြင်တတ်တဲ့သဘောရှိတာဒီဘယ်သူပါလေစိတ်စော်ပြုပြင်တတ်တဲ့သဘောရှိတာကဘယ်သူပါလေပါကြောင်းသင်္ခါရခေါ်ဟုတ်ပြီစိတ်စော်ပြုပြင်တတ်တဲ့သဘောရှိလို့ဘာခေါ်ဘာကြောင့်ယုတ်ခေါ်ပါလေဘာကြောင့်ဝေဒနာခေါ်ဘာကြောင့်တင်ညာခေါ်ဘာကြောင့်သင်္ခါရခေါ်ဟုတ်ပြီနောက်တစ်ခါတိတတ်တဲ့သဘောရှိလို့ဝိညာဉ်တိတတ်တဲ့သဘောရှိတာကဘယ်သူပါလေတိတတ်တဲ့သဘောရှိလို့ဘာခေါ်ဘာကြောင့်ဝิญญ์ခေါ်ပါလေဟုတ်တယ်เนาะဒါဆိုရင်ဘာကြောင့်ယုတ်ခေါ်ဘာကြောင့်ဝေဒနာခေါ်ဘာကြောင့်တင်ညာခေါ်ဘာကြောင့်သင်္ခါရခေါ်ပါလေဘာကြောင့်ဝิญญ์ခေါ်ပါလေလင်္ကာဆောင်ပုံလေးမှတ်မိကြသည်လားပတ်မိတယ်ဆိုရင်မချပြီးတော့ဆိုကြည့်ရအောင်ဖောင်းပြန်ခံစားမတ်တာပြုပြင်းသီးဝေးငါဤခန္ဓာမဟုတ်ပြီနော်ကဲဒီထဲမှာဖောက်ပြန်တဲ့သဘောရှိတာကဘာသူပါလဲဟောဝေဒနာတင်ညာသင်္ခါရဝิญญဉ်ဒီ၄ပါးအပေါင်းကိုဒီ၄ပါးအပေါင်းဒီတခြားလားနန္တရားပဲလားနန္တရားပါဗျာ။ဘာကြောင့်ယုတ်ခေါ်ပါလဲဟုတ်ပြီဒါဆိုနောက်ခါကျတော့အာယုံရှိရညွတ်တတ်တဲ့သဘောရှိလို့ဘာခေါ်တဲ့တော့ဘာကြောင့်နန်းခေါ်ပါလေအာယုံရှိရညွတ်တတ်တဲ့သဘောရှိလို့နန်းဟုတ်ပြီလားအာယုံရှိရညွတ်တတ်တဲ့သဘောရှိလို့ဘာခေါ်ပါလေဘာကြောင့်နန်းခေါ်ပါလေအာယုံရှိရညွတ်တတ်တဲ့သဘောရှိလို့နန်းဒါကြောင့်မို့နာမည်ကပြောတော့နန်းယုံရုပ်ဘက်ကပြောတော့ယုံနံဒါကိုပဲမတ်မတ်သားလွယ်အောင်ဆိုပြီးတော့မှကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကအခိုင်သမားကနံအလုသမားကယုံအခိုင်သမားကနံအလုသမားကယုံဒါဆိုရင်တခြားသူတော်ကောင်းတို့ဥစဉ်တို့တဏ္ဍာမှာတခြားရှိသလားနံနဲ့ယုတ်ပဲရှိသလားနံနဲ့ယုတ်ပဲရှိပါဦးဥစဉ်မေးသမျှကိုဖြေချင်တာကဘယ်သူပါလဲအော်ပါဇက်ကလေးလောက်ကလောက်ကနဲ့ဖြေနေကြတာကဘယ်သူပါလဲဒါဆိုရင်တရားနာနေတာဒီယောဂီတွေတရားနာနေလားနာယုတ်ကလေးတရားနာနေသလားကဲတရားဟောတာကလည်းဥစဉ်ကတရားဟောနေသလားနာယုတ်ကလေးတရားဟောသလားဒါဆိုရင်တသူတော်ကောင်းတို့ဥစဉ်တို့ဒီဟောဒီလောကကြီးထဲမှာတခြားရှိတာတခြားရှိသလားနာယုတ်ကလေးပဲရှိသလားဒါကိုမှတ်သားလွယ်အောင်နန္တရားကအလိုတဲ့နန္တရားကဘာလဲတော့အလိုဟုတ်တယ်နော်လှုပ်ရှင်လိုခြင်းရောက်ရုပ်တရားကမလှုပ်ရအောင်လားလှုပ်ရလားအလိုနဲ့အလုံးနှစ်မျိုးပဲရှိတယ်ဟုတ်ပြီလားတလောကလုံးတခြားရှိတာအလိုနဲ့အလုံးပဲရှိသလားအလိုဆိုတာရုပ်တရားကိုခေါ်သလားနံတရားကိုခေါ်သလားအလုံးဆိုတာဒီနံတရားကိုခေါ်သလားရုပ်တရားကိုခေါ်သလားအဲ့ဒီနံရုပ်မှာရုပ်ဘယ်နှပါးနံဘယ်နှပါးရှိပါလဲသူတို့ကဘသူတွေပါလဲယုတ်ဝေဒနာပညာသင်္ခါရဝิญญဉ်ဟုတ်ပြီเนาะအဲ့ဒီနံယုတ်ဘသူကြောင့်ရပါလဲနံယုတ်ဘသူကြောင့်ရပါလဲအပိတန်နေဝิญญဉ်ကလည်းဘာကြောင့်ပေါ်ရတာပါလဲပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုပ်ပါလဲဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီနံယုတ်ဒီလဲဘာတစ္ဆာမသိခဲ့တာကဝိဇ္ဇာဟုတ်တယ်နံယုတ်ကဒုက္ခတစ္ဆာပါပဲလို့တစ္ဆာမသိတဲ့ဝိဇ္ဇာရှိချင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်ပြုပြင်မှုသင်္ခါရအထုတ်ချင်းကြောင့်ပဋိသင်္နေဝဉ္ဉင်ပေါ်တယ်ပဋိသင်္နေဝဉ္ဉင်ကြောင့်နံယုတ်ရတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝิญญาณဝิญญาณပစ္စယ
ဝိညာဏပစ္စယနာမရူပအဲ့ဒီနာယောက်ကဘသူကိုကျေးဇူးပြုတာပါလေဒါဖြင့်တလာယနာဘယ်မှာရှိပါလေနာယောက်မှာဘသူတွေရှိပါလေတလာယနာကိုစာလို့ခေါ်တော့တခြားလားစာအာယနာပဲလားတလာယနာကိုဘလို့ခေါ်သာအာယနာဆိုတာဒီတန်တရားခြေတတ်တရား6ပါးဟုတ်ကဲ့လားစတ္ထမရံစတ္ထမရံဆိုတော့ဘယ်နှတန်းကိုခေါ်ရလဲအေးအဲ့ရဆလုံးလေးယူလိုက်ဆဆိုတာက6တလာယနာဆိုတာကတန်တရားခြေတတ်တရားဟုတ်ပြီလားအာယနာဆိုတာကတန်တရားခြေတတ်တရားပေါင်းခေါ်လိုက်တော့သာအာယနာဆိုတာဒီတန်တရားခြေတတ်တရား6ပါးမမိကြမလားဥစဉ်ပြောသွားတာတုံ့ပြန်ရှိတယ်နော်ဟုတ်ပြီလားပြန်ပြောကြည့်မယ်တလာယနာဆိုတာသည်သာအာယတနာတလာယနာဆိုတာသည်သာအာယနာကိုခေါ်လိုက်တော့တန်တရားခြေတတ်တရား6ပါးမမိကြမလားပြန်ပြောတလာယနာဆိုတာသည်သာအာယတနာသာအာယတနာဆိုတာသည်အဲ့ဒီတန်တရားခြေတတ်တရား6ပါးတရေကိုယ်တွေကဘယ်သူတွေလဲဆိုရင်မျက်စိနားနှာခေါင်းလျှာကိုယ်စိတ်ဟုတ်ပြီနော်ဒါတခြားလားအစဉ်တိုင်းလေးဖြေခဲ့တာလားကဲအစဉ်တိုင်းလေးတစ်ခေါက်မှမမိအောင်ပြန်ဖြေကြည့်မယ်နော်ဒါဆို၄စဉ်မရှိဘူးလားရှိသွားပြီလားတလာယနာဆိုတာသည်သာအာယတနာဖြေနော်ဖြေနော်အားလုံးဖြေနော်တလာယေနဆိုတာသည်သာအာယေနသာအာယေနဆိုတာသည်တန်တရားခြေတတ်တရား6ပါးတန်တရားခြေတတ်တရား6ပါးတရေကိုယ်တွေကဘယ်သူတွေပါလဲဒါတခြားလားအစဉ်တိုင်းဖြေတာပဲလားအစဉ်တိုင်းဖြေလို့သူတို့ကောင်းတို့မကြည်ညက်တတ်ဘူးနောက်ဆုံးနောက်ကြောင်းဆုံးပြီးတော့ပြန်တွေးပြီးတော့မဖြေနိုင်ဘူးလားဖြေနိုင်ရမှာလားမျက်စိနာနှာခေါင်းလျှာကိုယ်စိတ်တွေဒီဘာတရားတွေပါလေတန်တရားခြေတည်းတရား6ပါးမျက်စိနာနှာခေါင်းလျှာကိုယ်စိတ်တွေဒီဘာတရားတွေပါလေဟုတ်ပြီအဲ့ဒီတန်တရားခြေတည်းတရား6ပါးကိုစာလို့ဘလို့ခေါ်မှာပါလေအဲ့ဒီစာအာယနာကိုစဝိုင်းဒေသနာတော်မှာဘလို့ဖော်ပြထားอ๋อจีซันอเปตะกาเป็ดนี่ล่ะเบอตันนี่บาเลยดีอตันหอกแกล่ะตูรอกาวตูรอกาวสอตะชายี้ปี้จีมาล่ะดีมาเตี่ยวเมียนาเตี่ยวจีไม่เมียเอาล่ะเมียมาล่ะบ้าจังเลยอเปตะกาเป็ดแต่อตันนี่ตูรอกาวโดดนี่ไม่เก้งมล่ะเก้งนี่บีล่ะถ้าสมอย่างอสินใต้เปลี่ยนผีไหนมล่ะไม่มีครับไม่มีอ๋องโลครั้งคร่าเมิดาเนาะโอ้ไถ่เนี่ยกาโอ้กวยอ๋องย้ายดล่ะล่าอ๋องย้ายดล่ะกวยอ๋องย้ายดล่ะไข่ขั้นอ๋องย้ายดล่ะတချက်တည်းရိုက်တာဟုတ်ရဲ့လားဟုတ်ပါဘူးချက်ပေါင်းများစွာမရိုက်ရောက်လားရိုက်ရလားအေးအဲ့ဒီအတိုင်းပဲဟုတ်ပြီနော်ခဏခဏမမေးရောက်လားမေးရမှာလားမေးရပါဘူးမေးတိုင်းမေးတိုင်းသူတော်ကောင်းတို့ဖြေတိုင်းဖြေတိုင်းအပေတကမပိတ်ဘူးလားပိတ်နေမှာလားမေးရပါဘူးဒါဆိုပြန်ဖြေကြည့်ရအောင်တလာယေနဆိုတာသည်သာအာယေနသာအာယေနဆိုတာသည်တန်တရားခြေတတ်တရား6ပါးတန်တရားခြေတတ်တရား6ပါးဆိုတာသည်ဟဲ့ကဲသူတို့ကိုအာယနာဖွဲ့ကြည့်ရအောင်နာမည်လေးတွေပြလိုက်မယ်မျက်စိကိုစက်ခုမျက်စိကိုစက်ခုပါဒါဆိုမရောက်လားရနေပြီလားနားကိုဘလို့ခေါ်နှာခေါင်းကိုဘလို့ခေါ်ဂါနနှာခေါင်းကိုဘလို့ခေါ်လျှာကိုဘလို့ခေါ်ကိုယ်ကိုဘလို့ခေါ်ကာယစိတ်ကိုဘလို့ခေါ်မနာမနာဘလို့လဲတော့မနာအဲ့ဆိုတော့မျက်စိနာနှာခေါင်းလျှာကိုယ်စိတ်ကိုစားလို့ဘလို့ခေါ်မှာပါလေမြန်မြန်လေးပြောကြည့်မယ်စက္ခုသောတာဂါနဇိဝါကာယမနာအဲ့တည်းလေးမပြောတတ်ဘူးလားရှင်မြရှားမှာခလုတ်တိုက်ပါလေပြောနေဟုတ်လားကဲအဲ့ဆိုအာယနာဖွဲ့ကြည့်ရအောင်နော်မျက်စိကိုဘလို့ခေါ်
မျက်စိကိုစက်ခုတန်တရားချက်တတ်တာကအာယတနာမျက်စိကြီးတန်တရားမချက်တတ်ဘူးလားချက်တတ်လို့မို့စက်ခုနဲ့အာယတနာပေါင်းလိုက်မယ်စက်ခာယတနာဘယ်လိုခေါ်မလဲတော့စက်ခာယတနာဘယ်လိုခေါ်မလဲဘယ်လိုခေါ်စက်ခာယတနာဟုတ်ပြီတော့နားကိုဘယ်လိုခေါ်တန်တရားချက်တတ်တာကအာယတနာတန်တရားချက်တတ်တာကနာဒီလေတန်တရားမချက်တတ်ဘူးလားချက်တတ်လို့မို့တောတာနဲ့အာယတနာပေါင်းလိုက်မယ်တောတာယတနာတောတာယတနာဟုတ်ပြီလားမျက်စိကိုအာယနာနာမည်ခေါ်လိုက်တော့ဘယ်လိုခေါ်ဟုတ်ပြီနားကိုကြတော့ကောတောတာယတနာဟုတ်ပြီနှာခေါင်းကိုကြတော့ဂါနာနှာခေါင်းကိုဂါနာတန်တရားချက်တတ်တာကအာယတနာနှာခေါင်းကြီးလည်းတန်တရားမချက်တတ်ဘူးလားချက်တတ်လို့မဟုတ်ဂါနာနဲ့အာယနာပေါင်းလိုက်ပြီးဂါနာယတနာဟုတ်ပြီနော်လျှာကိုဘယ်လိုခေါ်တန်တရားချက်တတ်တာကအာယတနာဟုတ်ပြီလျှာကြီးလည်းတန်တရားမချက်တတ်ဘူးလားချက်တတ်လို့မဟုတ်ဂါနာနဲ့ဇိဝါနဲ့အာယတနာပေါင်းလိုက်တော့ဇိဝါယတနာကိုယ်ကိုဘယ်လိုခေါ်ကာယတန်တရားချက်တတ်တာကအာယတနာကိုယ်ဒီလဲတန်တရားမချက်တတ်ဘူးလားချက်တတ်လို့မဟုတ်ကာယနဲ့အာယနာပေါင်းလိုက်ပြီးကာယယတနာစိတ်ကိုဘယ်လိုခေါ်မနာတန်တရားချက်တတ်တာကစိတ်ဒီလဲတန်တရားမချက်တတ်ဘူးလားချက်တတ်လို့မဟုတ်မနာနဲ့အာယနာပေါင်းလိုက်တော့မနာယတနာဒါဆိုအာယနာ6ပါးမသိဘူးလားသိသွားပြီလားကဲအာယနာ6ပါးလေးနာမည်လေးတွေကိုအစဉ်တိုင်းပြောကြည့်ရအောင်စက္ခာယတနာတောတာယတနာဂါနာယတနာဇီဝယတနာကာယယတနာမနာယတနာမမီကြပြီလားမမီရင်တစ်ချိန်လောက်ပြောကြည့်ရအောင်စက္ခာယတနာတောတာယတနာကာနာယတနာဇီဝယတနာကာယယတနာမနာယတနာဟဲ့ဒီအာယနာ6ပါးဒီတခြားလားမျက်စိနာနှာခေါင်းလျှာကိုစိတ်ဖဲလားအဲ့ဒီမျက်စိနာနှာခေါင်းလျှာကိုစိတ်တွေဒီဘာတရားတွေပါလဲအဲ့ဒီတန်တရားရှိတဲ့တရား6ပါးကိုစာလို့ဘယ်လိုခေါ်မှာပါလဲစာအာယတနာအဲ့ဒီစာအာယတနာကိုစက်ဝိုင်းဒေသနာတော်မှာဘယ်လိုဖော်ပြထားဒါဖြင့်ဒီတလာယနာဘယ်မှာရှိပါလဲနာယုတ်ဘုသူကြောင့်ရပါလဲပဋိသနေဝိညာဉ်ဘာကြောင့်ပေါ်ရတာပါလဲပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုတ်ပါလဲသစ္စာမသိတဲ့အဝိဇ္ဇာဆိုတာကဟောဒီတလာယနာဒီလဲဘာသစ္စာမသိခဲ့တာကဟုတ်တယ်တလာယနာဟာဒုက္ခသစ္စာပါပဲလို့သစ္စာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်ပြုပြင်မှုသင်္ခါရအထုတ်ခြင်းကြောင့်ပဋိသန္ဓေဝิญဉ်ပေါ်တယ်ပဋိသန္ဓေဝิญဉ်ကြောင့်နာယုတ်ရတယ်နာယုတ်မှာတလာယနာရှိတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယအဲ့ဒီတလာယနာကြောင့်တွေးထီမှုဖတ်တာမပေါ်ရဘူးလားတလာယနာကြောင့်ဘာသူပေါ်ရတာပါလဲတွေးထီမှုဖတ်တာဖတ်တာဆိုတခြားလားတွေးထီတာပဲလားအဲ့ဒီတွေးထီမှုဖတ်တာဘာသူကြောင့်ပေါ်ပါလဲတလာယနာဘုသူတလာယနာကြောင့်ဘုသူပေါ်တာပါလေဟုတ်တယ်နော်ဖတ်တာဆိုတာကတွေးကြည့်တာဟုတ်မဟုတ်ဆိုတော့ကြည့်ကြည့်ရအောင်နော်သူတော်ကောင်းတို့တွေကိုမှဥစဉ်ကြိုင်လာတာပါတော့ခွက်ဒီခွက်ထဲမှာအတန်ရှိလားရှိပါဘူးဟောဇပွဲကိုဥစဉ်မခောက်သေးဘူးဇပွဲထဲမှာရောအတန်ရှိလားရှိပါဘူးမရှိတော့သူတော်ကောင်းတို့နားထဲမှာအတန်ကြားရပြီလားကြားရပါဘူးနားထောင်မင်းနော်ဟောကြားလားဒါဆိုရင်ခွက်တီးဥသောအကြောင်းတရားဇပွဲတီးဥသောအကြောင်းတရားကိုဆက်သွယ်ပေးတာကဘယ်သူပါလဲဖတ်တာဒါဆိုရင်အကျိုးတရားပေါ်ဖို့အတွက်အကြောင်းတရားနှစ်ပါးကိုပ
ြုတ်ပြင်ဆက်သွယ်ပေးတာဒီဘယ်သူပါလဲဒါစာတန်ပါနေသေးတယ်ဟုတ်ပြီနော်ညီမလို့ဖြောင်းပြောလိုက်တော့တွေးထီတာကိုဖတ်တာဟုတ်ပြီလားတွေးထီတာကိုဘာခေါ်အဲ့ဒီဖတ်တာဒီအာယနာ6ပါးလုံးမှာမပေါ်နိုင်ဘူးလားမျက်လုံးမှာမြင်တွေ့မျက်လုံးမှာမြင်တွေ့နားမှာဆိုရင်နှာခေါင်းမှာဆိုရင်မြင်တွေ့လျှာမှာဆိုရင်ကိုယ်မှာဆိုရင်စိတ်မှာဆိုရင်ဖတ်တာဘယ်နှမျိုးပေါ်နိုင်ပါလဲမပေါ်နိုင်ဘူးလားပေါ်နိုင်လားဘာကြောင့်ဖတ်တာ6မျိုးပေါ်လဲအာယနာ6မျိုးရှိလို့ဟုတ်ပြီလားအာယနာ6မျိုးရှိခြင်းကြောင့်ဖတ်တာဘယ်နှမျိုးပေါ်နိုင်ပါလဲအဲ့ဒီတွေ့ထီမှုဖတ်တာဒီဘသူကြောင့်ပေါ်ရတာပါလဲအဲ့ဒီတလာယနာဘမရှိပါလဲနံယုတ်ဘသူကြောင့်ရပါလဲပဋိသန္ဓေဝิญญေဘာကြောင့်ပေါ်ပါလဲပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုတ်ပါလဲ။ဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီဖတ်တာဒီလဲဘာတစ္ဆာ။မသိခဲ့တာကဟုတ်တယ်ဖတ်တာဟာဒုက္ခတစ္ဆာပါပဲလို့တစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်။ပြုပြင်မှုသင်္ခါရအထုတ်ခြင်းကြောင့်ပရိသန္ဓေဝิญญင်ပေါ်တယ်။ပရိသန္ဓေဝิญญင်ကြောင့်နံယုတ်ရတယ်နံယုတ်မှာတလာယနာရှိတယ်အဲ့ဒီတလာရင်နာကြောင့်တွေ့တိမှုဖတ်တာပေါ်ရတယ်ကြောင်းကျုံးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယတလာရင်နံတလာရင်နာပစ္စယဖတ်တော်ဖတ်တာပစ္စယဝိညာဆိုတာတခြားလားခံစားတာပဲလားအဲ့ဒီတွေ့ထီမှုဖတ်တာကြောင့်တခြားပေါ်သလားခံစားမှုဝိညာဉ်လေးတွေပေါ်သလားဒါဖြင့်ခံစားခြင်းဝိညာဉ်ဘယ်သူကြောင့်ပေါ်ရတာပါလဲတွေ့ထီမှုဖတ်တာကြောင့်ဘယ်သူပေါ်ခံစားခြင်းဝိညာဉ်မပေါ်ရဘူးလားခံစားခြင်းဝိညာဉ်ပေါ်တယ်အဲ့ဒီဝေဒနာကလည်းเนาะအာယနာ6မျိုးဖတ်တာ6မျိုးနဲ့ပြောမယ်ဆိုဝိညာဉ်6မျိုးမပေါ်နိုင်လားပေါ်နိုင်လားမျက်လုံးမှာမြင်ငါမြမတ်တဥပိ္ခာဝေဒနာဟုတ်လားမြင်ငါမြမတ်တဘာဝေဒနာနားမှာကြတော့ကြာငါမြမတ်တဥပိ္ခာဝေဒနာနှာခေါင်းမှာကြတော့နံငါမြမတ်တဥပိ္ခာဝေဒနာလျှာမှာကြတော့စားငါမြမတ်တဥပိ္ခာဝေဒနာဟောဥပိ္ခာဝေဒနာတွေမပေါ်နိုင်ဘူးလားပေါ်နိုင်လားကဲကိုယ်မှာကြတော့ပြောင်းသွားပြီမပြောင်းဘူးလားပြောင်းသွားပြီလားကိုယ်မှာကြတော့ကောင်းတာလေးနဲ့တွေ့ကြည့်တဲ့အခါကျတော့ဒုက္ခဝေဒနာဘာဝေဒနာကောင်းတာလေးနဲ့တွေ့မယ်ဆိုရင်ဘာဝေဒနာမကောင်းတဲ့ဆိုတဲ့နော်မကောင်းတဲ့သဘောလေးနဲ့တွေ့မယ်ဆိုရင်ဒုက္ခဝေဒနာဒါဆိုရင်ကိုယ်ပေါ်မှာဝေဒနာဘယ်နှမျိုးပေါ်နိုင်ဘာဝေဒနာတွေလဲဆိုရင်ဥပေက္ခဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာမပေါ်နိုင်ဘူးလားကဲကိုဘမကဒုက္ခဒုက္ခဥပိ္ခပေါ်နိုင်သလိုဝမ်းထဲမှာလေကိုဘမကစိတ်တိုင်းကြတယ်ဆိုရင်ဝမ်းထဲမှာလေစိတ်မချမ်းကိုဘမဒုက္ခဝေဒနာဆိုတဲ့တော့ကောင်းတဲ့သဘောလေးနဲ့တွေ့တဲ့ချိန်ကြရင်ဝမ်းထဲမှာစိတ်တိုင်းမကြောက်လားစိတ်တိုင်းကြမှာလားဝမ်းထဲမှာကိုဘမဒုက္ခဝေဒနာပေါ်ရင်ဝမ်းထဲမှာသောမနတဝေဒနာဘာဝေဒနာပေါ်မှာပါလဲဟုတ်ပြီနော်ကဲကိုဘမဒုက္ခဝေဒနာပေါ်ရင်ဝမ်းထဲမှာစိတ်တိုင်းကြပါမလားစိတ်တိုင်းမကြတာကဒေါမနတဝေဒနာကမ္မတကပဲထားလိုက်မယ်ဆိုရင်ဥပေက္ခာဝေဒနာဒါဆိုရင်ဝမ်းထဲမှာလဲဝေဒနာဘယ်နှမျိုးပေါ်နိုင်ကိုဘမလဲဝေဒနာဘယ်နှမျိုးပေါ်နိုင်ဟုတ်တယ်နော်ဒါဆိုရင်သူတော်ကောင်းတို့ဝမ်းထဲပေါ်တဲ့ဝေဒနာ3မျိုးကိုဘမဝေဒပေါ်တဲ့ဝေဒနာက3မျိုးနော်ဒွါရ6ပါးနဲ့ပြောလိုက်တော့ဝိညာဉ်6မျိုးမပေါ်နိုင်လားပေါ်နိုင်လားဒါလေးကိုအိန္ဒိရက်ခွလိုက်တော့ဟောမြင်ကမြမတ်တက်ကြားကမြမတ်တက်နံကမြမတ်တက်စားကမြမတ်တက်ဘာဝေဒနာဒီကိုဘမှာပေါ်တဲ့ဥပိ္ခဝေဒနာနဲ့ဝမ်းထဲမှာကမ္မတကာပဲလို့ထားတဲ့ဥပိ္ခဝေဒနာကသဘောချင်းတူလို့ဖို့ပေါင်းလိုက်ပြီးအိန္ဒိရီနဲ့ပြောလိုက်တော့ဝိညာဉ်ဘယ်နှမျိုးပဲပေါ်နိုင်ဘယ်နှမျိုးပဲပေါ်နိုင်တာပါလေမောကုံမီလာဥစ္စာလည်းပြောဖို့မေ့သွားတာရေဘူးလေးတွေယူခဲကြ
ဟုတ်လားမမလိုက်မိဘူးเนาะဟုတ်ပြီလားဒါဆိုအိန္ဒိရီနဲ့ပြောမယ်ဆိုဝိညာဘယ်နှမျိုးပဲပေါ်နိုင်ပါလဲပေါ်နိုင်တဲ့ဝိညာဉ်၅မျိုးကဘာတွေလဲဆိုရင်ဒုက္ခဝေဒနာဒုက္ခဝေဒနာသောမနာသာဝေဒနာသောမနတာဝေဒနာဥပေက္ခာဝေဒနာမပေါ်နိုင်ဘူးလားပေါ်နိုင်သလားဟုတ်တယ်နော်ဒီဝိညာဉ်၅မျိုးနဲ့သူတို့ကောင်းဥစဉ်တို့အသက်ရှင်အသက်မရှင်ရအောင်လားရှင်ရလားကဲဟောက်မဟုတ်အသက်တွေထူလိုက်မယ်ဒုက္ခဝေဒနာကောင်းတဲ့သဘောလေးနဲ့တွေ့တဲ့အချိန်ကျတော့ဘာဝေဒနာပေါ်မကောင်းတဲ့သဘောလေးနဲ့တွေ့ထီးတဲ့ခါကျတော့ဟုတ်တယ်နော်မပေါ်လားပေါ်လားကဲသူတော်ကောင်းတို့အလုံးပြောကြမေမနေ့ကမူဟင်းငါစားခဲ့တာစားလို့ကောင်းသလားမကောင်းဘူးလားဘာဝေဒနာပေါ်ဒီကြားထဲမှာကိုကငရုတ်သီးလေးထည့်လိုက်တာများသွားပြီစားလို့ရောကောင်းနိုင်မှာဥမလားဘာဝေဒနာပေါ်သွားမှာပါဘူးပေါ်လားပေါ်သလားကဲကိုစားလို့ကောင်းတဲ့အချိန်ဒုက္ခဝေဒနာလေးပေါ်တဲ့အချိန်ဝမ်းထဲမှာစိတ်ဆင်းရဲသလားစိတ်ချမ်းသာသလားဘာဝေဒနာပေါ်မှာပါလေသောမနတဝိနာပေါ်မယ်ငရုတ်သီးထဲလို့များသွားပြီစိတ်မဆင်းရဲဘူးလားဆင်းရဲလားဘာဝိနာပေါ်မှာပါလဲမပေါ်လားပေါ်လားအုံးငါတို့ကတော့ဖြစ်ပြက်ရှုပြီးစားမယ်အဲ့လိုစားခဲ့ကြလားအဲ့တိုင်ကောင်စားခဲ့ကြလားအဲ့လိုစားတယ်ဆိုရင်ဘာဝိနာပေါ်မှာပါလဲဒါဆိုအမှန်တိုင်းဖြေကြနော်သူတော်ကောင်းတို့တွေဒုက္ခဝိနာနဲ့စားသလားဒုက္ခဝိနာနဲ့စားသလားဥပိ္ခဝိနာနဲ့စားကြသလားတကယ်တေချာလားအဲ့ဒါဆိုတော့ဘုရားသာဓုမခေါ်လားခေါ်မလားဘလို့စားတဲ့လေတော့အဲဥပိ္ခဝိဒါနဲ့စားလားဘလို့စားတဲ့လေတော့ဟင်တစုံလေးကော်လိုက်အော်ကော်တဲ့ယုံနယ်လေးမရှိတော့ဘူးဟုတ်လားလမ်းတော့လေလမ်းနယ်ယုံနယ်လေးမရှိတော့ဘူးဗဇတဲ့ထည့်လိုက်တော့လေစားတဲ့ယုံနယ်လေးမရှိတော့ဘူးဒီလိုစားရင်ဘာဝိဒနာအမလေးမိုဟင်းကလည်းကောင်းလိုက်တာညနေကဥပုပ်စောင့်ထားတော့ဘိုက်ကစားတာနဲ့ကွက်တိပဲမလောက်လားလာလာအဲ့ချိန်ကျတော့စားလို့မကောင်းလားကောင်းလားအဲ့ကျတော့ဘာဝိနာနဲ့စားမလို့စိုးစိုးပြောတဲ့ငရုတ်သီးတွေထည့်တာများသွားပြီဘာဝိနာဖြစ်မလဲတော့တချူချူတချက်ရဲ့နဲ့မစားရအောင်လားကဲဒုက္ခဝိနာပေါ်တဲ့အချိန်ဝမ်းထဲမှာစိတ်တိုင်းကြသလားစိတ်ဆင်းရဲသလားစိတ်တိုင်းကြတယ်မပေါ်လားပေါ်သလားကဲဒုက္ခဝိနာငရုတ်သီးတွေထည့်များသွားပြီဝမ်းထဲမှာစိတ်တိုင်းကြပါဦးမလားဝိညာရှိလို့ဝိညာအတန်ပေါ်တာလေအဲ့ဒါစားတဲ့အချိန်မှာပြောတာနော်ကဲသူတော်ကောင်းတို့တွေအခုတရားမနာဘူးလားနာသလားတရားနာတယ်ဘယ်ပေါ်မှာထိုင်ပြီးတော့တရားနာနေရမ်းမြေပေါ်မှာတရားထိုင်တာဥစဉ်တရားဟောခဲ့တာကနာယူဝဲမိနစ်50ရှိသွားပြီမညောင်းဘူးလားညောင်းသလားဘာဝေဒနာပေါ်ညောင်းတယ်ဆိုရင်ဝမ်းထဲမှာစိတ်ဆင်းရဲမလားစိတ်ချမ်းသာမလားဘာဝေဒနာပေါ်အဲ့လိုညောင်းတဲ့အချိန်ကျတော့နေရာလေးကိုရွှေ့မရွှေ့လိုက်ကြဘူးလားရွှေ့လိုက်ချိန်ကျမတက်တာဘူးလားတက်တာသွားသလားဘာဝိနာပေါ်ပါလဲအဲ့ဒီချိန်ကျတော့စိတ်ဆင်းရဲသလားစိတ်ချမ်းသာသလားဘာဝိနာပေါ်ကဲဦးစင်းတရားထဲမှာစိတ်ဝင်စားနေပြီဟုတ်တယ်နော်ဗားတယ်တော့တရားထဲမှာစိတ်ဝင်စားနေပြီအော်တို့တွေနန္တရားယုတ်တရားတွေခွက်ခွက်ရှားသိတယ်နန္တရားတွေယုတ်တရားတွေကိုခွက်ခွက်ရှားရှားသိချင်းတို့တွေဒိဋ္ဌိပြုတ်နေတယ်တရားတွေကိုစိတ်ဝင်စားလားစိတ်ဝင်စားလားညောင်းလို့ညောင်းမှန်းသိပါမလားသိပါပါတက်တာလို့တက်တာမှန်းသိပါမလားသိပါပါဘာဝိညာဉ်နဲ့တရားနာနေသိပါပါဒါဆိုရင်သူတော်ကောင်းတို့ဘယ်ဝိညာဉ်နဲ့တရားနာနေတာပါလဲဟုတ်ပါမလားသိကြရဲ့လားသိကြပါဘူးသိကြရဲ့လားဝိညာဉ်ရှိလို့ဝိညာဉ်အတန်မထွက်ဘူးလားထွက်လားဟုတ်တယ်နော်ဥစဉ်ဒီလောက်ပဲချက်ပြောလို့ရမယ်နော်အချိန်ကလည်းတိတ်မရှိဘူးဟုတ်ပြီလားဒါဆိုရင်ဒုက္ခဝိညာဉ်တွေလည်းเนาะချမ်းသာတဲ့သဘောကို तू မခံစားဘူးလားမခံစားဘူးဒုက္ခဝိညာဉ်သောမနတဝိညာဉ်လည်းချမ်းသာတဲ့သဘောလေးကို तू မခံစားဘူးလားမခံစားဘူးဩဒုက္ခဝိညာဉ်သည်ဆင်းရဲတဲ့သဘောလေးကိုမခံစားဘူးလားမခံစားဘူးသောမနတဝိညာဉ်သည်လည်းစိတ်မချမ်းသာတဲ့ဆိုတော့เนาะဆင်းရဲတဲ့ဝိညာဉ်လေးကိုမခံစားဘူးလားမခံစားဘူးဥပိ္ခဝိညာဉ်လည်းဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့အလေလက်ကိုမခံစားဘူးလားမခံစားဘူးဒုက္ခပဲခံစားဒုက္ခပဲခံစားဥပိ္ပခာပဲခံစားတခြားလားခံစားတာပဲလားအဲ့ဒီခံစားတဲ့သဘောလေးတွေသူတော်ကောင်းတို့တဏ္ဍာမှာကိုစီရှိပဲရှိအဲ့ဒီဥစဉ်ကိုပြလို့မရတာဒီအဲ့ဒီခံစားတဲ့ဝေဒနာကလေးဒီ
အထဲကိုအပြင်းရှိသလားသဘောလေးပဲရှိသလားဘယ်သဘောလေးတည်းရှိပါလိမ့်ခံစားတဲ့သဘောလေးဒါဖြင့်အဲ့ဒီခံစားတဲ့သဘောလေးဘယ်သူကြောင့်ပေါ်ရတာပါလိမ့်ခံစားတဲ့ဝိညာဉ်လေးဒီဘယ်သူကြောင့်ပေါ်ရတာပါလိမ့်အဲ့ဒီတွေ့တိမှုဖတ်တာလေးဘယ်သူကြောင့်ပေါ်ရတာပါလိမ့်တလာရဏဗမာရှိပါလိမ့်နာယုတ်ဘုသူကြောင့်ရပါလေပဋိသင်္နေဝိညာဉ်ဘာကြောင့်ပေါ်ပါလေပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုတ်ပါလေဟုတ်ပြီသစ္စာမသိတဲ့အဝိဇ္ဇာဆိုတာကစိုးစိုးကပြောခဲ့တဲ့ဝိညာဉ်၃မျိုးမရှိဘူးလားဝိညာဉ်၃မျိုးအလဲကျအသက်မရှင်ရအောင်လားအသက်ရှင်ရလား၃မျိုးအလဲကျအသက်ရှင်ရတာဒီဒုက္ခဝိညာဉ်လေးကမြဲလို့လားမမြဲလို့လားဒုက္ခဝိညာဉ်လေးကောမြင်ရဲ့လားမြင်ပါဘူးဥပိ္ခဝိညာဉ်လေးကောမြင်ရဲ့လားမြင်ပါဘူးအဲ့ဒီမမြဲခြင်းဒီသူတော်ကောင်းတို့ဥစဉ်တို့အမြဲတမ်းမနှိပ်ဆက်ဘူးလားနှိပ်ဆက်လားနှိပ်ဆက်လို့မို့ဒီဝိညာဉ်သုံးမျိုးနဲ့အသက်ရှင်ရတဲ့အချိန်ဆင်းရဲသလားချမ်းသာသလားမြင်ပါဘူးဒါပြေဝီဒီဝိညာဉ်သုံးမျိုးအလဲကျအသက်ရှင်ရတာဒီအစိုးရလို့လားအစိုးမရလို့လားအစိုးမရလို့မို့ဟောဒီဝိညာဉ်လေးဒီလဲဘာသစ္စာမတိခဲ့တာကဟုတ်တယ်ဝေဒနာဟာဒုက္ခသစ္စာပါပဲလို့သစ္စာမတိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအားထုတ်တယ်ပြုပြင်မှုသင်္ခါရအားထုတ်ခြင်းကြောင့်ပရိသန္နေဝဉ္ဉင်ပေါ်တယ်ပရိသန္နေဝဉ္ဉင်ကြောင့်နာယုတ်ရတယ်နာယုတ်မှာတလာယနာရှိတယ်တလာယနာကြောင့်တွေ့တိမှုဖတ်သားပေါ်ရတယ်တွေ့တိမှုဖတ်သားကြောင့်ခံစားခြင်းဝိညာဉ်ပေါ်ရတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယတလာယနာတလာယနာပစ္စယဖတ်တော်ဖတ်သားပစ္စယဝိဒနာဟုတ်ပြီနော်ကဲဒီမှာလေးဖြည့်ကြည့်ရအောင်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယတလာယနံတလာယနာပစ္စယဖတ်တော်ဖတ်စားပစ္စယကြည်စံသူတော်ကောင်းတို့ဥစဉ်တို့တဏ္ဍမှာเนาะခန္ဓာ၅ပါးပေါ်တယ်ဆိုညာလို့လေပရိစ္ဆသုံးဥပ္ပဒေသနာတော်ရာဝိညာဉ်နာယုတလာယနာဖတ်စားဝေဒနာပရိစ္ဆသုံးဥပ္ပအင်္ဂါ၅ပါးမပေါ်လားပေါ်လားဒါတုတ်တန်နည်းရခွဲခြားပြတာလीဟုတ်ပြီလားအဘိဓမ္မာနည်းနဲ့ပြောတော့ကြတော့ခန္ဓာဘယ်နှပါးပဲရှိ၅ပါးပဲရှိတာဟုတ်မဟုတ်တက်သေးထူကြည့်ရအောင်ခန္ဓာဖွဲ့မယ်နော်ဟောဒီပဋိတန်နေဝင်ခြင်းကြောင့်သူတော်ကောင်းတို့ဦးဇင်းတို့တွေနာယုံမရဘူးလားအဲ့ဒီပဋိတန်နေဝင်ခြင်းလေးကိုခန္ဓာဖွဲ့လိုက်တော့ဝိညာဉ်နဲ့ခန္ဓာပဋိတန်နေဝင်ခြင်းလေးကိုခန္ဓာဖွဲ့လိုက်တော့ဘာခန္ဓာအဲ့ဒီပဋိတန်နေဝင်ခြင်းကြောင့်ဘယ်သူကဘယ်သူရပါလဲနာယုံရတယ်နံယုတ်မှာယုတ်ဘယ်နှပါးနံဘယ်နှပါးရှိပါလဲသူတို့ကဘယ်သူတွေပါလဲယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ဟုတ်ပြီနော်အဲ့ဆိုဒီနံယုတ်မှာခန္ဓာ၅ပါးမစုံဘူးလားစုံတာကဲယုတ်ကိုခန္ဓာဖွဲ့တော့ဘာခန္ဓာဝေဒနာလေးကိုခန္ဓာဖွဲ့လိုက်တော့မတ္တမှုပညာလေးကိုခန္ဓာဖွဲ့လိုက်တော့သိစောပြပြနေတဲ့သဘောရှိတဲ့သင်္ခါရလေးကိုခန္ဓာဖွဲ့လိုက်တော့သိရတဲ့သဘောရှိတဲ့ဝိညာဉ်လေးကိုခန္ဓာဖွဲ့လိုက်တော့ဝိညာဉ်နဲ့ခန္ဓာဒါဆိုနာယုတ်မှာခန္ဓာ၅ပါးမစုံဘူးလားအဲ့ဒီနာယုတ်ဆိုတဲ့ခန္ဓာ၅ပါးဟာငါခန္ဓာ၅ပါးမှာတလာယနာမရှိဘူးလားတလာယနာဆိုတာဒီစာအာယနာစာအာယနာဆိုတာဒီတန်တရားချက်တဲ့တရား6ပါတန်တရားချက်တဲ့တရား6ပါဆိုတာဒီယသီတိမာတရားဘုရားအဲ့ဒီတလာယနာ6ပါဟာနံယုတ်မှာရှိတယ်တဲ့ဟုတ်မဟုတ်တက်တဲ့ထူကြည့်ရအောင်မျက်စိသည်ယုတ်တရားလားနံတရားလားမျက်စိသည်ယုတ်တရားလားနံတရားလားနားသည်နှာခေါင်းသည်ရှာသည်ကိုယ်ဒီအဲ့ဒီရုပ်တရားတွေကိုခန္ဓာဖွဲ့လိုက်တော့ဘာခန္ဓာယူပဲခန္ဓာမိသည်စိတ်ဝိညာဉ်ကိုမဆိုခန္ဓာဖွဲ့မယ်ဆိုရင်
你的谁为你我们说看哪破没说意哦大老爷那吃不完的那要是来看哪个爸妈妈把我来把我比了就别人说的这个楼内把垃圾丁卡拉的呀好比呢就别人说的这个楼内把垃圾把的呀就别人说的这个楼内把垃圾哎丁卡拉的呀你的吃了怕大呗啦怕大的就别人在这的我是没事那边表面的在保持的怕大数的等卡拉的压力我看到破来都把看到把看到等卡拉看到看到的为哪里我看到破来都既然不能再这么快离得那路波罗的为你呢又到了人呢怕大为哪里就像看到阿巴的嘛把我比了没把我了把我比了他说你看哪里的婆姨啊啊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 啊有对男女保守他的有不能把男不能把保守他把的都都嘎不都的把的有为了那定呀定卡拉为你把将有可把的跑遍的这的保守他的有帮我苏嘎看他跑遍的这座堆帮助你的地有被看的跑遍的这座堆帮助你的地跑遍的这座堆帮助你的地把脚有被看的可把你哦既然被你看我被不了被你不了你要打我告诉他不住的把你对吧对吧好啦好啦好比呢给那里看把家为哪可把你没帮助呢哦看他们快的不点表把家为哪可把你娘啊都来这来不多要都啊都干里呢干里不多要了多要嘛了看啥的这波戏大哥为了哪帮我输个看他那边看啥的这波的帮助你的的把看他看啥的这波的帮助你的的把看他把将为了那看哪可把你好比呢这个把将定哪可把你买大的这波是了没定哪啊帮我输个看他那边买大的这波的帮助你的的买大的这波的帮助你的的买大的这波的帮助你的的把将的你也看哪可把你好比呢那就看谁说比比那这波是大家不读把你丁卡拉好比啦谁说比比那这波是大家不读把你但是谁说比比那这波是大家丁卡拉阿帮我苏嘎看他谁说比比那这波的帮助你的的丁卡拉看他谁说比比那这波的帮助你的的谁说比比那这波的帮助你的的把脚丁卡拉看他可把你谁说比比那这波的帮助你的母把看他看哪本的八地多一点没八地多比较那就看见了文言八地多八将文言可把你地点的这波是多么文言帮我输个看他那边地点的这波的帮助你的地地点的这波的帮助你的地看哪本的八地多比较多地多的看到阿爸嘎不读的把你如被看到为了你看到
tinye khanda, tinkare khanda, vinyane khanda, bajang yube khanda khobale. Paupian dede the bodwe, paosu nilu, bajang vinyane khanda khobale. Khanza dede the bodwe, paosu nilu, bajang tinye khanda khobale. Oh, you know, my daughter did the body, Bansu Nilo Bakanda. Bajang Tinkare Kanakovale. Says, oh, you can get the body, Bansu Nilo Bakanda. Bajang Winyane Kanakovale. Did I get the body, Bansu Nilo Mo Bakanda? Kanda Mayim Batia. Tekaya Tia Badia Vale Bajang Tekaya Kolesui Tisha Shulu Hobila Bajang Tekaya Kolesui Hobila Tisha Shida Tisha Shida Sura Blue Tisha Shida Len Soye Nate that Dad Tadua Abji Tisha Shida Mobabu Babi Tisham Shida at all Tadua Abji Tisha Shida Mobu No Nazi Ware A Desi Wapile Tisha Shida Mobabu, the Bawa, the body ali with Tisha Shida Bade. Babalu Abi Tisha Shida. Hola Mola. How then, no? Below Tisha Shida. The Bo Abi Tisha Shida. How did Dekaya, Kana Abago, Drogano Ji? I mean, we be like that. Come alone and me, Adela, Payapi.